တော့တခုကတော့ဒီအာဆီယံနိုင်ငံတွေကြားထဲမှာပေါ့နော်သဘောတူညီချက်ရှိတာကတော့ထိုင်းက front line countries ပေါ့ဆိုလိုတဲ့သဘောကဒီမြန်မာအရေးနဲ့ပတ်သက်လာရင်သူကပဲဒဏ်အခံရဆုံးဒူဘေဒဏ်မီအခံရဆုံးဆိုတဲ့ခါကျတော့ဒီမြန်မာနဲ့ပတ်သက်တဲ့မူဝါဒတွေချမှတ်ရင်ထိုင်းကဥဆောင်ပါဆိုတဲ့သဘောမျိုးပေါ့နော်ဒါအချင်းချင်းမပြောလဲနားလည်မှုရှိသလိုဖြစ်တယ်နော်အာဆီယံနဲ့ပတ်သက်လို့ကတော့ပြီးခဲ့တဲ့နှစ်ကုန်မှာဟိုထိတ်သီးအစည်းအဝေးမတိုင်ခင်မှာနိုင်ငံသားကြီးဝန်ကြီးထဝန်ကြီးတွေတွေ့ကြတာလည်းရှိတယ်ရှိပေမဲ့အလုံးမဖြစ်ဘူးပေါ့နော်မြန်မာပြည်နဲ့ပတ်သက်လို့နောက်တစ်ခုကအာဆီယံမှာဖြစ်နေတဲ့အခက်အခါကလည်းမြန်မာပြည်ရဲ့အစိုးရခေါင်းဆောင်ကိုမဖိတ်ဘူးဆိုတဲ့ဟာရှိတယ်ရှိတဲ့အခါကျတော့အဲ့တော့သူတို့လည်းမဖိတ်ဘူးလာလို့လည်းမရဘူးအစည်းအဝေးလည်းလုပ်လို့မရဘူးဆိုတဲ့အခါကျတော့အခုအနေထားမှာတော့ဒါအလွတ်သဘောဆိုတဲ့အခါကျတော့ဖိတ်လို့ရတယ်စကားပြောလို့ဆိုလို့ရတယ်ဆိုတဲ့ပုံစံမှာဆွေးနွေးပွဲကတော့ဒါပြည်ရသလောက်တစ်ရက်လောက်ရက်တူတယ်ပေါ့နော်တစ်ရက်နှစ်ရက်လောက်ပဲဖြစ်နိုင်တယ်ဆိုတဲ့သဘောဆိုတော့ဒီဆွေးနွေးပွဲမှာဘာဘယ်အကြောင်းအရာတွေကိုအဓိကထားပြီးတော့ဥဆောင်ဆွေးနွေးနိုင်တယ်လို့ယူဆပါသလဲရှင်ဟုတ်ကဲ့သေချာတော့မသိဘူးခင်ဗျာဒါပေမဲ့ဖြစ်နိုင်တာကတော့သူတို့က beyond asean ပေါ့ asean မဟုတ်ဘဲနဲ့တခြားနီးလန်းဘလို့ချင်းကတ်လို့ရမလဲပေါ့နော်ဆိုတော့ဒါတစ်ချက်ရှိပါတယ်နောက်ဒုတိယတစ်ချက်ကတော့အခုလက်ရှိမြန်မာပြည်နဲ့ရေးနဲ့ပတ်သက်ရင် 5 point consensus ပေါ့တူညီဆန္ဒ၅ချက်ဆိုတာရှိပါတယ်ဆိုတော့အဲ့တော့အဲ့၅ချက်ကနေကြော်ပြီးတော့အပြင်ကိုလည်းဖောက်ထွက်ပြီးတော့ဆွေးနွေးလို့မရဘူးဖြစ်နေတာပေါ့နော်ဖြစ်နေတဲ့အခါကျတော့အခုဒီတစ်ခါမှာတော့ဒီကိစ္စတွေမဟုတ်ဘဲနဲ့တခြားကိစ္စတွေလည်းဟိုအပြင်ကိစ္စတွေလည်းဆွေးနွေးလို့ရနိုင်တယ်ထင်ပါတယ်ဟုတ်ကဲ့ဆိုတော့ဒီထိုင်းမှာပေါ့နော်မြမအရင်နဲ့ပတ်သက်ရင်သူ့အတွက်စိုးရိမ်စရာအာစိုးရိမ်စရာဆိုလို့ရှိရင်ဘာတွေရှိနိုင်လို့သူဒီစည်းဝေးကိုဟိုဒီလိုမျိုးပေါ့နော်ဟိုလှုပ်လာတယ်ကမကထာဥဆောင်လာတယ်လို့ဟိုသုံးသပ်မိလဲရှင်ဟုတ်ကဲ့ဟိုတခုကတော့မြမပြည်မှာဒီချက်ပို့ပြီးတော့ပေါ့နော်ဟိုပฏิပက္ခအကျန်းဖက်မှုတွေဆိုးလာလို့ရှိရင်ဒါကဟိုနိုင်ငံတကာဘယ်နိုင်ငံမှမလူလာတဲ့ကိစ္စပါနောက်တစ်ခုကထိုင်းအတွက်ကတော့အထူးသဖြင့်တော့ဟိုကျွန်တော်တို့စီကဒုက္ခတွေတွေသူ့စီကိုကူးဆက်လာမှာနောက်တစ်ခုကကြတော့ကျွန်တော်တို့စီကနေပြီးတော့ဂျန်နဲ့ဟိုဘာခေါ်မလဲပြဿနာတွေပေါ့နော်အကြမ်းဖက်မှုဒီတိုက်ခိုက်မှုစသဖြင့်ဒါတွေကဒီနယ်စပ်ကိုကျော်ပြီးဖြစ်လာတာမျိုးလဲမလိုလားဘူးလို့ထင်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ migration ပေါ့ဟိုရွှေ့ပြောင်းရေးအလုပ်သမားတွေကိစ္စဒါကတော့ထိုင်းအတွက်ဟိုတစ်ဖက်ကလည်းဟိုအကျိုးများရှိစေတယ်တစ်ဖက်ကကြတော့လဲကျွန်တော်တို့ဘာခေါ်မလဲသူတို့လည်းဒုက္ခရောက်ရတာတွေရှိပါတယ်ဆိုတော့ဒီအနေထားတော့ရှိပါတယ်ဒီအမျိုးမျိုးတော့တုံ့တက်မှုတွေရှိတာပေါ့နော်အခုဒီလိုမျိုးမြန်မာစစ်တပ်ဘက်မှဟိုအကြက်ဆိုင်နေတဲ့အနေထားအဲနိုင်ငံတကာအတိမတ်ပြုမှုတွေကိုမရတဲ့အနေထားမျိုးမှာဒါကထိုင်းကမြန်မာစစ်တပ်ကိုကူညီလာဆိုတဲ့တုံ့တက်မှုတွေလည်းရှိပါတယ်ဆိုတော့ဥက္ကဋ္ဌကြီးရောဘယ်လိုထင်မြင်ပါလဲရှင်အာဆီယံမှာတော့အရေးကြီးတာကအင်ဒိုနီးရှားကပိုအရေးကြီးပါတယ်ဘာဖြစ်လို့လဲဆိုတော့သူကအလှည့်ကျဥက္ကဋ္ဌလုတ်ထားတဲ့နိုင်ငံလေးเนาะအဲ့တော့ထိုင်းနိုင်ငံကတော့အဲ့လိုနေရာမျိုးမှာမရှိဘူးဆိုတော့သို့ပေမဲ့လည်းဟိုမြန်မာအစိုးရဘက်ကကျွန်တော်သိသလောက်ဆိုရင်ထိုင်းအစိုးရဘက်နန်းတော်ဘက်ကိုဖောက်နေတဲ့ကိစ္စတွေအများကြီးရှိတယ်ဆိုတော့ဘာတွေဖြစ်နေလဲတော့ကျွန်တော်တို့လည်းသိချာမသိဘူးဆိုတော့ဆိုလိုတာကတော့ထိုင်းကတော့မြန်မာကိုကူညီပေးချင်တာလဲတပိုင်းပါနိုင်ပါလိမ့်မယ်တစ်ဖက်ကလည်းသူ့ရဲ့အကျိုးစီးပွားနောက်တစ်ခုကကြတော့သူ့ရဲ့ဒေသတွင်တည်ငြိမ်တယ်ဆိုလို့ရှိရင်စီးပွားရေးလုတ်ကင်စရာအကွက်တွေစသဖြင့်ဒါတွေလည်းရှိနိုင်မယ်ထင်ပါတယ်အခုတော့သိရတဲ့လောက်ပေါ့နော်ဒီအာဆီယံနိုင်ငံတွေကခေါင်းဆောင်ကဟိုအကုန်လုံးနှီးပါမတက်ဖ ೇನೆ တချို့ပဲတက်တယ်လို့သိရတယ်ပေါ့နော်ဆိုတော့ဒီလိုမျိုးဆိုရင်ရောမြန်မာအရေးကိုဖြည့်ရှင်းဖို့ထိရောက်နိုင်မှာမလားကျွန်တော်ထင်တာတော့အစပဲဖြစ်နေမယ်ဗျာနော်ဆိုတော့အခုကနိုင်ငံတော်တော်များများလည်းမတက်ဘူးလို့ကြားပါတယ်နော်နောက်တစ်ခုကကြတော့တက်တယ်ဆိုရင်လည်းကမ္ဘောဒီးယားတို့တော့လာနိုင်တယ်တချို့ဟိုအင်ဒိုနီးရှားတော့ကျွန်တော်သိမသေးကြလားဘူးဗျာဆိုတော့ဒီလိုအနေထားမျိုးတွေမှာကြတော့လေရှေ့ဆက်သွားဖို့ခက်ပါတယ်ဒါပေမဲ့လမ်းစာလေးတစ်ခုပေါ်ကောင်းပါရဲ့ပေါ့ဆိုတော့ဒီလောက်ပဲဆူတောင်းလို့ရပါတယ်ဆိုတော့ပြီးခဲ့တဲ့လကထိုင်းနိုင်ငံမှာကျင်းပခဲ့တဲ့ APEC အစည်းအဝေးမှာဒီအမေရိကန်ဒုတိယသမ္မတကမလာဟဲရစ်နဲ့ဒီထိုင်းနိုင်ငံဝန်ကြီးချုပ်ပရယုတ်ချန်ဝန်ချာတို့တွေ့ခဲ့တဲ့အထက်မှာမြန်မာအရေးနဲ့ပတ်သက်ပြီးတော့ဆွေးနွေးခဲ့တာရှိတယ်လို့ကျွန်တော်တို့ဟိုနားလည်ရတယ်ဆိုတော့ဟိုဒီလိုဆွေးနွေးမှုဒီလိုပြောဆိုမှုတွေနောက်မှာဒီအစည်းအဝေးပေါ်လာတာဆိုတော့ဆက်ဆက်မှုတွေများရှိနိုင်တယ်လို့ရောသုံးသပ်ပါလားရှင်။ဟောအဲ့လိုတော့ကျွန်တော်သေချာပြောဖို့တော့ခက်တယ်ခင်ဗျ။နော်ဟိုဆိုလိုတာကတော့ဒီအမေရိကန်နိုင်ငံခေါင်းဆောင်တွေကတော့သူတို့ကဘာခီးစင်တွေသွားတဲ့အချိန်မှာညီမအရေးပြောတာဆိုတာဖိအားပေးတာရှိနိုင်တယ်။ဒါပေမဲ့အဲ့လိုပေးလိုက်လို့ထိုင်းကအကုန်လိုက်လုပ်တယ်လို့လည်းကျွန်တော်မြင်ဆပါဘူး။ဆိုတော့ထိုင်းကတော့အဓိကသူ့ကိုစစ်ဆော်တိုက်တွန်းတဲ့အချက်ကသူ့ရဲ့အကျိုးစီးပွားသူ့ရဲ့လုံခြုံရေးစသဖြင့်ဒီကိစ္စတွေပဲဖြစ်ပေါ်များပါတယ်
ဟုတ်ကဲ့ကျမနောက်တစ်ခုထပ်မေးချင်တာကမြန်မာအရေးကိုအကူအညီပေးမယ်ဒီအမေရိကန်ကာကွယ်အသုံးစရအုပ်ရေမူကျန် NDAA ကိုအမေရိကန်ထပ်လွှတ်တော်ကအတီးပြုလိုက်တဲ့နောက်မှာပဲဒီထိုင်းနိုင်ငံကဦးဆောင်တဲ့ဒီအစည်းအဝေးကပေါ့နော်ပေါ်ထွက်လာတယ်ဆိုတော့ဒီနှစ်ခုကရောဘယ်လောက်ဆက်ဆက်မှုရှိလဲဆက်ဆက်မှုရှိတယ်လို့ရောဘောကငင်းသုံးသက်ပါလားရှင် So NDAA အဓိကယူရကြတော့အမေရိကန်နိုင်ငံရဲ့ကာကွယ်ရေးလုံခြုံရေးအတွက်ဟိုဘတ်ဂျက်ဆွေးနွေးတဲ့ကိစ္စပါ။ဒါဒါပေမဲ့ထူးခြားတာတစ်ခုကတော့အဲ့ဒီမှာ ကျွန်တော်တို့မြန်မာပြည်နဲ့ပတ်သက်တဲ့အပိုက်ဒီပိုပါလာတယ်ဆိုတော့နောက်တစ်ခုကကျတော့ဒီနေဆာမှာရှိတဲ့အတိုက်ခံတွေပေါ့ NUG တို့စသဖြင့်တိုင်းရင်းသားအဖွဲ့အစည်းတွေကိုလက်နက်မဟုတ်သောအကူအညီတို့ပေးမယ်လို့ပါလာတယ်เนาะရေအတွက်ပတ်စံပမာဏဘယ်လောက်လဲလို့ကျွန်တော်တို့သိချာတော့မသိဘူးပေါ့เนาะဆိုတော့ဒီကိစ္စမျိုးတွေကတစ်ဖက်ကဟိုစိုးရိမ်မယ်ဆိုလဲစိုးရိမ်စရာရှိပါတယ်เนาะအထူးသဖြင့်တရုတ်တို့ဘာလို့လိုဟာမျိုးကဓာတ်စုမျိုးကို ဝိုင်းပတ်လေမလားပေါ့เนาะစသဖြင့်စိုးရိမ်ချက်တွေလည်းရှိနိုင်ပါတယ်ဆိုတော့ဒါပေမဲ့ဒီဒေသတွင်းနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်မှုမရှိဘူးဆိုရင်အမေရိကန်ကိုနိုင်လဲကျွန်တော်ထင်တယ်လောက်ရကန်ရအကောင့်ထဲဖွဲ့ရဖို့ခက်ပါတယ်ဆိုတော့နောက်တစ်ခုပေါ့เนาะနောက်တစ်ခုကတော့ဒီအခုလက်တလုံးမှာဆိုရင်အမျိုးသားညီညွတ်ရေးအစိုးရဘက်ကနေပြီးတော့ ဒီသူတို့ကိုတရားဝင်အစိုးရအဖြစ်အသိမှတ်ပြုဖို့ဆိုတော့စော်အုံးမှုတိုက်တွန်းမှုတွေကိုနိုင်ငံတကာကလုပ်တဲ့အထူးသဖြင့်အာဆီယံ၊ EU စည်းဝေးမှာသူတို့ဒီလိုမျိုးပြောကြားချက်ရှိတယ်ပေါ့နော်ဆိုတော့အာဆီယံကလည်းသူတို့ဒီအစည်းအဝေးတွေကိုဖိတ်ဖို့အတွက်ပြောတာတွေရှိနေဆိုတော့အခုဆိုရင်တော့ထိုင်းဆိုရကအခုဒီလုပ်တဲ့မြန်မာရေးဆွေးနွေးပွဲမှာဆိုရင်တော့ဒါမြန်မာစစ်တပ်ဘက်ကိုဖိတ်တယ်မြ
no so lo ho di thau nyama yi u le chuan chin ne u aw nyin ni ne so yin yo belo tong tat mi ba le shin hoke ho chuno myin na ga lo pi ga de na nit ka la bo no pyan thong sa ji me so yin asean phwe ni ne ng a ba win atai khan ni u tway da ma shi ba no ta yauk naingan le tway da ma shi no india le tway da ma shi bo no so lo a lo di chuno ro di bak ga ni tor tor mya tai ton pyo so ni ja da ga lo all inclusive or in azu along twin ne myama bi patipakha ne patat lo pawin ne bet di di ko chwin nwe saka pyo tin ne lo raw tai twon ma le daime ti le daime di nai ngan ator mya mya ga thru a hu ba khom le hu tayawin asu ya ni ne be pyo chin su chin da myu shi de khuna atai khan ni bet ka ne pyo bo so yin tor tor le hu won le dai ni sa shi ba so raw da so yin naw di ta phat than ne tu lo a yin song swin nwe nai ne so de sin sa chan ne chin kat da myu phit nai na bo no so ai lo we phit bo po mya ba de so ta khu shi da ga raw chan lo hu nai ngan da ga tan yi tan ma yi ma chi lo shin le hu state center bo di a so ya ri nai ngan ni u sa pi de bo ho jet tha de kaisa myu ni mya ba de no chan lo a so ya ma hout daw phwe si non state actor ri bo a da ni ne pat tat lo a sin sa chat ga daw daw ne ba de okay so raw chuma naw so me ko ma be shin a raw asean naw ma phye shin bo ma jin ne jet the site ni ya myama a yi bo no so raw thai ya u sa mi phye shin pe me phye shin mu chou sa yin aw myin nai la shin အဲ့ဒါကအပြောဖို့အများကြီးစောသေးတယ်ဗျာနော်ဆိုတော့ဘာဖြစ်လို့လဲဘာဖြစ်လို့လဲဆိုတဲ့အခါကျတော့မြန်မာပြည်အရေးမှာဟိုပြီးခဲ့တဲ့နိုင်ငံတွေအသီးသီးဖြတ်သွားတယ်ဘရူနိုင်းရှိတယ်ကမ်ဘောဒီးယားရှိတယ်အခုအင်ဒိုနီးရှားအလဲပြန်ပေါ့နော်ဆိုတော့သူတို့ရဲ့အမြင်ကဘာလဲဆိုတော့ဟိုကျွန်တော်တို့နိုင်ငံကြီးကအားထည့်လဲထဲသလောက်ရလတ်ကောင်းကမလာဘူးဆိုတော့အမြင်မျိုးရှိနေပါတယ်ဆိုတော့နောက်တစ်ခါကျတော့အနောက်နိုင်ငံတွေဥရောပတို့ကလည်းဘာဖြစ်လဲဆိုတဲ့အခါကျတော့သူတို့ကဘာကုံးလေအာဆီယံစင်ထရယ်တီပေါ့အာဆီယံကဗဟိုချက်မှကြတဲ့နေရာရှိတယ်လို့စင်ကြေပေးပြီးတော့သူတို့ကလက်ဆောင်နေလို့ရတယ်ဆိုတော့အဲ့လိုအနေထားပါတော့အာဆီယံဆိုအဖက်ကကြတော့လေသူ့ရဲ့အခက်ခဲကအာဆီယံကဘယ်တော့မှညီညွတ်တဲ့အသင်းဖွဲ့ကြီးမဟုတ်ခဲ့ဘူးလေနော်သဘောထားအများရန်ကွဲနေပါတယ်ကွဲနေတဲ့အခါကျတော့လေအောင်မြင်မလားပေါ့အောင်မြင်မလားဆိုရင်တော်တော်ပြောရခက်တဲ့အနေထားရှိပါတယ်